ာမတ်တွေဖမ်းဆီးထားတဲ့ဒဇာဂန်တွေအနက်ကအစ္စရေး73ဦးထပ်မံလွတ်မြောက်ခဲ့ပါတယ်။ဟာမတ်တွေဖမ်းဆီးထားတဲ့ဒဇာဂန်တွေအနက်ကအစ္စရေးအမျိုးသမီး9ဦးနဲ့ခလေးရှိဦးတို့ကိုနိုဝင်ဘာလ25ရက်နေ့ညပိုင်းကထပ်မံလွတ်မြောက်လာကြောင်းအစ္စရေးအစိုးရသတင်းကထုတ်ပြန်ပါတယ်။အစ္စရေးဟာမတ်ယာယီအဖြစ်ခက်ရက်စဲရေးသဘောတူညီချက်တွေအရဟာမတ်ဘက်ကဒုတိယသုံး73ဦးကိုပြန်လွှတ်ပေးခဲ့တယ်လို့အစ္စရေးဘက်ကလည်းပါလက်စတိုင်းအမျိုးသမီးနဲ့လူငယ်ကလေးအချင်းစာ39ဦးကို ICRC နိုင်ငံတကာကြက်ရှင်ရေးအဖွဲ့ကတဆင့်ပြန်လွှတ်ပေးလိုက်တယ်လို့ဆိုပါတယ်ဟာမတ်တွေဖမ်းဆီးထားတဲ့ဒဇာဂန်200ကျော်ရှိတဲ့အနက်ကနိုဘာ24ရက်နေ့ကစတင်တဲ့လေးရက်ကြာအဖြစ်ခက်ရက်စဲရေးသဘောတူညီချက်ကာလမှာအစ္စရေး26ဦးပြန်လည်လွတ်မြောက်လာပြီဖြစ်တယ်လို့အစ္စရေးအစိုးရကပြောပါတယ်။နိုမာ25ရက်နေ့ဒုတိယတုတ်အနေနဲ့ပြန်လွှတ်ပေးတဲ့အထက်မှာထိုင်းနိုင်ငံသား၄ဦးပါဝင်ကြောင်းလည်းအစ္စရေးအစိုးရကပြောပါတယ်။ပြန်လည်လွတ်မြောက်လာသူတွေကိုစစ်စစ်ပေးနေပြီးတော့မိသားစုနဲ့တွေ့ခွင့်ပေးထားတယ်လို့လည်းအစ္စရေးအစိုးရတာဝန်ရှိသူတွေကပြောဆိုထားပါတယ်။အဖြစ်ခက်ရက်စရေးသဘောတူညီချက်ဒုတိယနေ့မှာဒဇာဂန်တွေပြန်လွှတ်ပေးရင်းနဲ့ပတ်သက်လို့တောင်လေးကြံ့ကြာမှုတွေရှိခဲ့ပေမဲ့ကာတာနဲ့အီဂျစ်နိုင်ငံတို့ရဲ့ဂျောင်းဝင်ဆစ်ဆက်မှုကြောင့်ဒေတာစံတော်ချင်းညနေပိုင်းမှာမူလသဘောတူညီချက်တွေအတိုင်းအကောင့်ထဲဖွင့်လိုက်ခဲ့တယ်လို့ဟာမတ်ဘွဲကသတင်းထုတ်ပြန်ထားပါတယ်။အစ္စရေးနဲ့ဟာမတ်တို့ကြားလေးရကြာအပြစ်ခတ်ရက်စဲရေးကာလအတွင်းဟာမတ်တို့ကဒဇာဂန်အယောက်90ကိုပြန်လွှတ်ပေးဖို့သဘောတူခဲ့တာဖြစ်ပါတယ်။ပထမဆုံးအနေနဲ့ပြီးခဲ့တဲ့တောက်ကြလေးကဒဇာဂန်24ယောက်ကိုပြန်လွှတ်ပေးခဲ့ပါတယ်။